ကျွန်တော်မနေ့ကတော့မနေ့ကတော့ကားရိုက်နေရပေါ့ညနေ6နာရီလောက်မှပြီးတယ်ဥမာဝစနိုဝိုင်းနဲ့ပဲဥမာဝစနိုဝိုင်းနဲ့ပဲရိုက်နေရပါအဲ့တော့ထွေထူးထူးကြီးကြီးကျယ်ကျယ်တော့မရှိပါဘူးနောက်ချက်အစီအစဉ်ကတော့နောက်တဲ့ဒိတ်ကြီးကျယ်ရည်ရောအဲ့ဒီအစီအစဉ်မှာတော့ဆက်ပါလက်ဆောင်အဲ့လိုတော့မရဘူးဗျာအရင်ကတော့ကျွန်တော်ပြိတ္တတွေကလည်းကျွန်တော်ဘယ်နားမှရှိလို့ရှိမှန်းတော့မသိဘူးထင်ပါတယ်ဟိုဆိုတော့ဟိုလက်ဆောင်ပို့တာမျိုးတော့မရှိပါဘူးအာကျွန်တော်ကတော့ရိုက်ကွင်းမှာဖြတ်တန်းနေတာပေါ့ဟိုကလာတိုက်တွေကိုဟုတ်ကဲ့ဟာတော့လို့ချေတာလည်းဟာဖြတ်တီးပြီးဆိုလည်းပဲနည်းနည်းလေးပဲစာရေးပြီးတင်တာတွေ့တယ်ဒါမှမဟုတ်ချေတော့ပေါ့မာစတာကိစ္စရယ်တော့ဘယ်မှာမတင်ဘူးပေါ့ဒါလည်းအားလည်းတွေ့တယ်အားလည်းပြောတာပေါ့ပါစနယ်ကိုတိကျလောက်ထားချင်တာပေါ့အမှမဟုတ်ပါဘူးအဓိကတော့ဟိုလက်တက်ဟိုကျွန်တော်ကလေအဲ့လို online ပေါ်မှာတင်ပြီးတော့ဖြည့်ရှင်းရတဲ့ဆိုင်ကိုယ့်အကူပဲဖြည့်ရှင်းရတာကိုပို့ပြီးကြိုက်တယ်။ငါမှမကျန်တော့ဘူးလေ။အတင်းနာအတင်းနာကိုကြောင်ကိုယ့်အကူပဲဖြည့်ရှင်းလိုက်တာအကောင်းဆုံးပဲလို့ကျွန်တော်ကိုကျွန်တော်ခံယူထားတာပါ။ဆိုတော့အဲ့ဒါကြောင့်လို့လည်းကျွန်တော်အများကြီးလည်းဟို personal ကိစ္စရေးတိတ်မပြောပြတာလည်းပါပါတယ်။တိတ်ပြီးတော့မတင်ပြတာလည်းပါပါတယ်။ဟိုဖြစ်လာရင်လည်းဖြစ်လာသလိုအပြင်မှာပဲဖြည့်ရှင်းလိုက်တယ်။ Facebook ပေါ်မှာတော့ကျွန်တော်နဲ့ပတ်သက်တဲ့အမှုပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေတပ်ပုံတွေဒီလောက်ပဲကျွန်တော်တင်ပြပါတယ်။ဒီတော့ဟိုကျွန်တော်ကိုတော်တော်များများလေ Facebook သုံးတာကိုဟိုဒီထက်ပို့ပြီးတော့သုံးစေချင်ကြတယ်ဒီထက်ပို့ပြီးတော့လည်းပုံတွေကိုတင်စေချင်ကြတယ်ကျွန်တော်အကောင်းဆုံးပြအောင်စ조사နေပါတယ်ကျွန်တော်ပုံတွေမတင်နိုင်အောင်မှကျွန်တော်အခုနောက်ဆုံးပေါ့နော်ဒီလို mind day တို့အဲဘာတို့အဲ့လိုမျိုးလေးပေါ့ဟိုပြဿနာနဲ့နည်းနည်းထိတွေ့မဲ့ဟာလေးတွေတော့အကောင်းဆုံးပြအောင်စ조사ပြီးတော့ကျွန်တော်တင်ပြသွားမှာပါဟိုတို့ personal video ပါအဲ့လိုလည်းမဟုတ်ပါဘူးအဲကျွန်တော်ခုနကပြောသလိုပဲလေကျွန်တော် Facebook ပေါ်မှာတော့မချစ်ချင်ဘူးအပြင်မှာပဲချစ်ချင်တယ်အဲ့တော့ဟိုခုနကကျွန်တော်ပြောသလိုပေါ့ဒါကြောင့်လည်းအများကြီးမแชร์ဖြစ်တာပါအခုအပေါ်ရချစ်ပြီးပေါ်ရချစ်ပို့ပြချင်တာတော့ရတာလည်းပြောလို့မဟုတ်ဘူးဗျတချို့ကြတော့အဲ့လိုမျိုးကြိုက်တဲ့လူရှိတယ်လေတချို့ကြတော့လည်းအဲ့လိုမျိုးနဲ့ဝေးနေတဲ့လူရှိတယ်ကျွန်တော်ကြဝေးနေတဲ့တက်မှာပါတာပေါ့ကျွန်တော်ကြတော့အပြင်မှာပဲကိုယ့်ရဲ့ live ကိုကိုယ့်အကူအကောင်းဆုံးဖြစ်အောင်ဖြတ်တန်းပြစ်တယ်လုပ်ဖြစ်တယ်အဲ Facebook ပေါ်မှာဟိုကျွန်တော်တိတ်ပြီးတော့လည်းဟိုခုနပြောတော့ personal နဲ့ပတ်သက်တဲ့ကိစ္စလည်းတိတ်မပြောပြစ်ဘူးတိတ်ပြီးတော့လည်းဟို status တွေလည်းတိတ်မတင်ပြစ်ဘူးဘာလို့လဲဆိုတော့ကျွန်တော်ခုနပြောသလိုပေါ့အပြင်မှာနေပြီးတော့မပြဿနာတစ်ခုဖြစ်လာတာတို့ဟိုအချစ်တာတို့ပြင်မှာပဲကျွန်တော်အပြင် live နဲ့ပဲနေသွားတာကိုကြိုက်တယ်ပေါ့နော်အဲ့ဒါကြောင့်မဟုတ်ပါကျွန်တော်ခွေတူတူတော့မရှိပါဘူးဟုတ်ကဲ့အာကျွန်တော်ဟိုအားပေးနေတဲ့ပရိသတ်တွေအားလုံးကိုကျွန်တော်ကျေးဇူးများကြီးတင်ပါတယ်ကျွန်တော်အများဆုံးဖြစ်အောင်အကောင်းဆုံးဖြစ်အောင်ကြိုးစားနေပါတယ်ပရိသတ်တွေအားပေးရကျွန်တော်ဆက်ရုပ်ပြပြနဲ့တရုပ်ဆောင်ကောင်းတရားဖြစ်ခွင့်ရအောင်ကြိုးစားတော့ပါအောင်မယ်လို့ကျွန်တော်ပြောချင်ပါတယ်အခုလာမယ့်နေ့စီရတဲ့ရုပ်ရှင်ဇာတ်ကားကြီးလဲအာဒါချီရဲ့ပြည်သက်တွေအားလုံးကြိုက်ကြမှာပါလို့ကျွန်တော်ပြောချင်ပါတယ်အာအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကျေးဇူးပါ